Technical house မှာ ပြန်လဲ ជួសជុល လိုက် ပါတယ် ကျွန်တော် ក៏တော့ Linn Aung မှာ ဒီနေ့တော့ ကျွန်တော်ရဲ့ YouTube video တွေကို သင်ခန်းစာ တွေကို ကြည့်နေတဲ့ မိတ်ဆွေတွေ အတွက် ကျွန်တော် window command prompt ကို သုံးတဲ့ အခါမှာ ကျွန်တော်တို့ command တွေ မသိဘူး ဆိုရင် ကျွန်တော်တို့က help ဆိုတဲ့ help command လေးကို သုံးပြီးတော့ ကျွန်တော်တို့ ရှာဖွေ နိုင် ပါတယ် ဒီ help command ကို သုံးပြီးတော့ ကျွန်တော် ဘယ်လို ရှာပြောင်းလဲ ဆိုတာ ကျွန်တော်တို့ကြည့်လိုက်ကြအောင် Okay ဒီသင်ခန်းစာတွေမစခင်မှာ ကျွန်တော်ရဲ့ channel ကို subscribe လုပ်ရအောင်သေးဘူး ဆိုရင်လဲ နောက်သင်ခန်းစာတွေသိရှိနိုင်ဖို့အတွက် subscribe လုပ်ထားဖို့ကျွန်တော်တောင်းဆိုပါတယ် ဒီသင်ခန်းစာစလိုက်ကြအောင်ဗျာ ကျွန်တော်တို့သင်ခန်းစာစမယ်ဆိုရင် ဇနေက introduction to window command မှာ အဲ့ဒီ tutorial မှာပြောခဲ့သလိုပဲ ကျွန်တော်တို့ လိုမျိုး menu ကိုနှိပ်ပြီးတော့ကျွန်တော်တို့သွားလို့ရတယ်လို့ menu ကိုနှိပ်ပြီး cmd ဆိုပြီးကျွန်တော်တို့ right click ခောက်ပြီးကျွန်တော်တို့ administrator နဲ့ run လို့ရတယ်လို့ အဆင်ပြေတာနဲ့ run ပေါ့နော်ကျွန်တော်ကတော့ဒီပုံစံအတိုင်းလေး run ပေးမယ် okay ပါကျွန်တော်တို့ဒီ command prompt ပေါ့နော် cmd လည်းပွင့်လာပါပြီ command prompt လည်းပွင့်လာပြီဆိုတော့ကျွန်တော်တို့ head command ကိုဘယ်လိုသုံးမလဲဆိုတော့ကျွန်တော်တို့သိကျင်တဲ့စကားလုံးတွေ help has ဆိုတဲ့ command ကိုရိုက်ပြီးတော့ကျွန်တော်တို့ enter ခောက်လိုက်တယ်ဆိုရင် ဒီ help command မှာသူကအသုံးပြုရမယ့်ပုံစံတွေကိုကျွန်တော်တို့ပြသထားတာကိုတွေ့ရပါတယ် okay ကျွန်တော်အပေါ်ဆုံးအထိဆွဲပြပါမယ် okay ဒီမှာ help command ကိုကျွန်တော်တို့ရိုက်လိုက်တော့ဒီမှာဆိုရင် help command နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှာဖွေနိုင်ပါတယ် okay ဒီမှာဆိုရင် ESS OC ဆိုရင် associate ပေါ့ကျွန်တော်ဒီမှာဆိုရင်များသွားပြီး အသုံးများတဲ့ command တွေဆိုရင်ကျွန်တော်တို့ cd ပေါ့ cd ဆိုရင်သူကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ display the name of the chain current directory လက်ရှိရှိနေတဲ့ directory ကိုပြောချင်တာပေါ့နော် cd cd ဆိုတာကလက်ရှိရှိနေတဲ့ directory ကနေပြီးကျွန်တော်တို့ directory တစ်ခုကိုပြချင်တဲ့ directory တစ်ခုကိုသွားချင်တဲ့အခါမှာ directory တစ်ခုကို ပေါ်ပြဖို့အတွက်ကျွန်တော်တို့သုံးတဲ့ command ဖြစ်တယ်။ဥပမာ cd ပေါ့နော်။နောက်ထပ်ကျွန်တော်တို့ဒီမှာ cls အများသုံးနေတဲ့ command ပေါ့နော်။ cls ဆိုတာကျွန်တော်တို့ clear the screen ကျွန်တော်ဒီပေါ်မှာရှိနေတဲ့ဟာတွေကိုကျွန်တော်တို့ cls က clear လုပ်မှာပါ။နောက်တစ်ခုကျွန်တော်တို့ဒီမှာ date command နေ copy command နေ dir နေ dir ပေါ့နော်။ dir ဆိုလို့ရှိရင်လည်းကျွန်တော် date ဆိုရင်လည်းဒီမှာ display or set the date ပေါ့ date တွေကိုကျွန်တော်တို့အချိန်တွေကို time ကိုကျွန်တော်တို့ပြန်ပြီးတော့ညှိမှာလားဒါမှမဟုတ်ရင်အချိန်ကိုကြည့်မှာလားဆိုတာကျွန်တော်တို့ date ကိုနှိပ်လိုက်တာနဲ့ date ကိုနေ့ရက်ကိုကြည့်နိုင်ပါတယ်နောက်တစ်ခုကျွန်တော်တို့ dir ဆိုရင်ကျွန်တော်တို့ delete ပေါ့နော်အာ define နဲ့define ထက်ပိုတဲ့ file တွေကိုဖြတ်ဖို့ဆို dir ကိုသုံးလို့ရပါတယ် dir ကတော့ကျွန်တော်တို့လက်ရှိရှိနေတဲ့ current directory ရဲ့အောက်ပေါ့နော် current directory ရဲ့အောက်ကကျွန်တော်တို့ file တွေ set directory တွေအဲ့ဒါတွေကိုကျွန်တော်တို့ကြည့်ဖို့အတွက် dir လို့နှိပ်လိုက်ရင်ကျွန်တော်တို့လက်ရှိရှိနေတဲ့ဟာတွေကိုအကုန်ပေါ်ပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ head command ကဒီလိုမျိုးရတယ်ပေါ့နော် okay ကျွန်တော်ဒီမှာဆိုတော့ dir နဲ့ပတ်သက်တဲ့ဟာတွေပေါ့ကျွန်တော်တို့ဒီမှာ cls ပေါ့ကျွန်တော်တို့အများဆုံးသုံးပြတဲ့ cls ကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့အားလုံး screen မှာဟာတွေအကုန်ရှင်းသွားမှာဖြစ်ပါတယ် CD ကကြတော့ကျွန်တော်တို့ directory တစ်ခုကိုသွားချင်တာကျွန်တော် DIR ကိုနှိပ်မယ်ဆိုရင်ကျွန်တော်တို့ဒီမှာ window အောက်က system 32 အောက်ကရှိသမျှ file တွေအကုန်ပေါ်မှာပေါ့နော်ဒီမှာကျွန်တော်တို့ window command prompt မှာ case sensitive မဖြစ်ဘူးအသေးနဲ့ရိုက်လို့လည်းရတယ်စောစောက help command မှာကျွန်တော်တို့အကြီးတွေနဲ့ကြီးပြထားတယ်ဒါပေမဲ့ဒီမှာအသေးနဲ့ရိုက်လို့ရတယ်ကျွန်တော်တို့ DIR ဆိုရိုက်လိုက်ရင်သူ့ထဲမှာရှိနေတဲ့ကျွန်တော်တို့ directory အကုန်လုံးကိုအခု ကျွန်တော်ရိုက်တဲ့အချိန်တွင်းမှာသွားနေတာဒီ window အောက်က system 32 ပေါ့နော် system 32 ရဲ့အောက်ကရှိနေတဲ့ directory အားလုံးဖြစ်ပါတယ် directory file မောင်း ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ဒီမှာ 4582 file တောင်ရှိပါတယ်ကျွန်တော်တို့ဒီမှာ byte အားဖြင့်ဆိုရင်ဘယ်လောက်ရှိတယ်ပေါ့နော်ကျွန်တော်တို့ဒီမှာ directory ဒါမျိုးပေါ့နော်ဆိုတော့ cd ပေါ့ကျွန်တော်တို့စောစောကပြောတဲ့ cd command နဲ့ပတ်သက်ပြီးသွားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာ CD နောက်ကနေပြီးကျွန်တော်တို့ရှာလို့ရတယ်ဒီမှာ event installer ပေါ့ okay ကျွန်တော်တို့အသီးသားဆုံးတစ်ခုကိုသွားမယ်ဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင် C out ကိုကျွန်တော်တို့ပြန်သွားလိုက်မယ်ပေါ့နော် okay C out ကိုကျွန်တော်တို့ sorry
ကျွန်တော်တို့ဒီအောက်မှာရောက်ပြီးသား C ကိုပြန်သွားဖို့ဆိုကျွန်တော်တို့ဒေါ့ဒေါ့နဲ့ထွက်မယ်ပေါ့ CD ဒေါ့ဒေါ့ CD ဒေါ့ဒေါ့လေးနဲ့ကျွန်တော်တို့ထွက်သွားရင်လက်ရှိတားဆိုကျွန်တော်တို့ C အောက်ကိုရောက်သွားပြီပေါ့နော်ကျွန်တော်တို့သွားပြလိုက်မယ် C အောက်ကကျွန်တော်တို့ user ကိုသွားလိုက်မယ် CD နောက်ထပ်ကျွန်တော်တို့ user အောက်ကကျွန်တော်တို့ desktop ကိုသွားမယ်ပေါ့နော် user အောက်မှာကျွန်တော်တို့ admin ဆိုတာရှိတယ်ကျွန်တော်တို့ထားလို့ပေါ့ admin အောက်ကိုသွားမယ်ကျွန်တော်တို့အဲ့ပါကျွန်တော်တို့ CD အောက်က CD ဆိုပြီးတော့ကျွန်တော်တို့ data tree ကိုကိုပြကျင်တဲ့ data tree ကို CD အပေါ်ဆော့ဆော့မြင်ခဲ့တဲ့ CD ဆိုတဲ့ command ပေါ့နော်ဒီမှာကျွန်တော်တို့ help hat နဲ့ပြန်ခေါ် sorry clear နဲ့ကျွန်တော် cls နဲ့ clear လုပ်လိုက်မယ် help hat ဆိုတဲ့ command နဲ့ကျွန်တော်ပြန်ခေါ်ပြမယ်ကျွန်တော်တို့ဒီမှာ CD ဆိုတဲ့ဟာပေါ့နော်ကျွန်တော်တို့ဒီမှာ CD ဆိုတဲ့ဟာ CD ဆိုတာဘာလောက်တာလဲဆိုရင်ဒီမှာ CD ဆိုတဲ့ command ဒီကိုပြကျင်တဲ့ directory ကိုကျွန်တော်တို့ CD နောက်ကနေရိုက်ပေးလိုက်ရမယ်ပေါ့နော်โอเคပါကျွန်တော်တို့ CD DESK desktop ပေါ့နော် CD desktop လို့ခြင်းလဲဆို desktop လို့ရိုက်လိုက် CLS ကျွန်တော် clear လုပ်လိုက်တယ်ကျွန်တော်တို့ဒီမှာ CD နောက်က desktop ရောက်ပါပြီโอเค desktop ပေါ်မှာဘာတွေရှိလဲဆော့ဆော့က DIR command နဲ့ကျွန်တော်ရိုက်ရှာလိုက်တယ် desktop ပေါ်မှာ define နေရှိတယ်ပေါ့နော်โอเคဒါမျိုးလေးတွေကျွန်တော် desktop ပေါ်မှာကျွန်တော်တို့ဒီ desktop ပေါ်ကဒီ h822_1 ဆိုတဲ့ file ကိုသွားမလားကျွန်တော်တို့ဒီမှာ linux ဆိုတဲ့ file ရှိတယ်ကျွန်တော်အဲ့ file ကိုသွားခြင်းနဲ့ဆိုရင်လည်း linux ဆိုတဲ့ file ကိုသွားခြင်း cd အောက်က linux linux ပြီးတာနဲ့ကျွန်တော်တို့ enter ခေါက်လိုက်ရင် linux ဆိုတဲ့ file ကိုရောက်သွားပြီလက်ရှိဒီအောက်မှာမြင်နေရတယ်ပေါ့နော် linux ဆိုတဲ့ file ကိုရောက်သွားပြီးရင်ကျွန်တော်တို့ dir ဆိုပြီးရှာလိုက်ရင်ကျွန်တော်တို့လက်ရှိဒီထဲမှာရှိနေတဲ့ file ကိုမြင်ရမှာဖြစ်ပါတယ်โอเคပါကျွန်တော်သင်ခန်းစာကတော့ကျွန်တော်โอเคဒီသင်ခန်းစာမှာတော့ကျွန်တော်ဒီ help command ရဲ့အကြောင်းလေးကိုပဲကျွန်တော်ဒီလောက်နဲ့ပဲကျွန်တော်ရပ်နားပါမယ်အားလုံးကျွန်တော်ရဲ့သင်ခန်းစာကိုကြည့်ရှုပြီးတော့ like လုပ်ကြပါ practice များများလုပ်ကြပါအားလုံးအဆင်ပြေကြပါစေကြိုဆိုချမ်းမြေ့ကြပါစေ